တို့ချက်စီနဲ့တိုင်တူ6ခါထိုးပြီးဆိုရင်တော့ဘေးအပေါင်းမှာ6ခေါင်းနဲ့ပိတ်မယ်ပိတ်ပြီးဖုန်ကြီးတစ်ချက်ထိုးမယ်ထိုးပြီးလို့ရှိရင် round 5ကြာကြတော့တစ်ပေါက်တစ်ချက်စီနဲ့တိုင်တူ16ခါထိုးသွားပါမယ်နော်တို့ချက်စီနဲ့တိုင်တူ16ခါထိုးပြီးဆိုရင်နောက်ထပ်တိုင်တူတစ်ပေါက်တစ်ချက်စီနဲ့5ခါထပ်ထိုးပါမယ်5ကထိုးပြီးပြီဆိုရင်နောက်ထပ်တိုင်တူ5ကထပ်ထိုးပါမယ်เนาะဒီချိန်နဲ့တိုင်တူ5ကတစ်ခါနောက်5ကတစ်ခါ2ခါထိုးပြီးပြီဆိုရင်ဘေးကအပေါက်မှာချက်ကုန်နဲ့ဖိနိုင်ပါမယ်เนาะပြီးရင်ဖုန်မီနီတစ်ချက်ထိုးပြီးတော့တိုင်တူတစ်ပါးတစ်ချက်စီနဲ့15ကထိုးသွားပါမယ်ချက်စီနဲ့တိုင်တူ15ကထိုးပြီးရှိရင်ဘေးကအပောက်လေးတစ်ပောက်တစ်ချက်စီနဲ့တိုင်တူ9ခါထိုးပါမယ်နော်9ခါထိုးပြီးရှိရင်နောက်ထပ်တစ်ပောက်တစ်ချက်စီနဲ့တိုင်တူ4ခါထပ်ထိုးပါမယ်2 3 4 4ခါထိုးပြီးရှိရင်ပေါက်မှာချက်ကောနဲ့ပြန်လိုက်ပါမယ်နော်ချက်ကောလေးနဲ့ပြပြီးတရူပြီးပါပါပြီတရူတပ်ပုတ်တွင်ဖုန်မီလေးတစ်ချက်ထိုးပါမယ်တိုင်တူတပောက်တစ်ရက်စီနဲ့14ကထိုးသွားပါမယ်တပောက်တစ်ရက်စီနဲ့တိုင်တူ14ကထိုးပြီးပြီဆိုရင်နောက်ထပ်တပောက်တစ်ချက်စီနဲ့တိုင်တူ9ကထိုးပါမယ်ပြီးဆိုရင်နောက်ထပ်တစ်ပေါက်တစ်ချက်စီနဲ့တိုင်တူ3ခါထပ်ထိုးပါမယ်เนาะပြီးလို့ရှိရင်ဒီဟိုဒီတိုင်တူအပေါက်မှာရက်ကောနဲ့ချိန်ပါမယ်เนาะအဲဆိုရင်တရူပြီးပါပါပြီ rule 8တပ်ဖို့အတွက်ဖုန်မီတစ်ချက်ထိုးပါမယ်တိုင်တူတစ်ပေါက်တစ်ချက်စီနဲ့13ခါထိုးသွားပါမယ်တစ်ချက်စီနဲ့တိုင်တူ13ခါထိုးပြီးပြီဆိုရင်နောက်ထပ်တစ်ပေါက်တစ်ချက်စီနဲ့တိုင်တူ7ခါထိုးပါမယ်เนาะနောက်တစ်ချက်စီနဲ့တိုင်တူ7ခါထိုးပြီးဆိုရင်နောက်ဒီနှစ်ပေါက်ကျန်တာတိုင်တူတစ်ပေါက်တစ်ချက်စီနဲ့2ခါထိုးပါမယ်เนาะဒီလိုရှင်ဒီတိုင်တူမှာရှက်ကိုလေးနဲ့ပိတ်လိုက်ပါမယ်ဒါဆိုရင်တရူပြီးသွားပါပြီလိုနိုင်တက်ဖို့အတွက်ဖုန်မီတစ်ချက်ထိုးမယ်တပောက်တစ်ချက်စီနဲ့တိုင်တူ12ခါထိုးသွားပါမယ်เนาะတပောက်တစ်ချက်စီနဲ့တိုင်တူ12ခါထိုးပြီးပြီဆိုရင်နောက်ထပ်တပောက်တစ်ချက်စီနဲ့တိုင်တူ13ခါထပ်ထိုးပါမယ်เนาะတစ်ချက်စီနဲ့တိုင်တူ13ခါထိုးပြီးပြီဆိုရင်နောက်ဆုံးတပောက်မှာတိုင်တူ1ခါထိုးပါမယ်ပြီးရင်ဒီအရှေ့ကတိုင်တူမှာချက်ကုန်နဲ့ဆက်ပါမယ်ဒါဆိုရင်တရူပြီးသွားပါပြီခုဟာကြတော့ဖုန်မီတစ်ချက်ထိုးမယ်ခုဟာ rule 10ရောက်ပြီ rule 10ညီပြီးတော့20ပြီးတော့17 20 23 24 25 16နော် rule 10ညီပြီးတော့16 ठी 6 rule တပတ်လေးထိုးတာပါမယ်အားလုံးတိုက်တူ26တိုင်ရှိပါမယ်နော်ကဲ6 rule ပြီးလို့ရှိရင်ပြန်တွေ့ပါမယ်တပတ်လေးနဲ့နော်တိုင်တူလေးရင်နံပါတ်လေးနဲ့ဟိုဟာ round 6ခုထိုးပြီးပြီဆိုရင်ဖုန်မီချက်ကောင်းနဲ့ပြပြီးရင်ဖုန်မီတစ်ချက်ထိုးမယ်ထိုးပြီးလို့ရှိရင်တိုင်လျှော့တစ်ခါထိုးပါမယ်တိုင်လျှော့ဆိုတာအရှိပေါက်တွေကိုအထည့်မယ်ခြည်ဆွဲယူမယ်နောက်တစ်ပေါက်တွေကိုအထည့်မယ်ခြည်ဆွဲယူမယ်၃ကျုံဖြစ်မှာအဲ့၃ကျုံလို့လုပ်မယ်အဲတိုင်လျှော့လို့ခေါ်ရနော်နောက်ပြီးတော့နောက်ထပ်တိုင်တူလေးဒီတဘောက်တစ်ချက်စီနဲ့စေကထူတာပါမယ်တဘောက်တစ်ချက်စီနဲ့တိုင်တူစေကထူပြီးပြီဆိုရင်နောက်ထပ်တိုင်လျှော့လေးပြန်လာပါပြီเนาะရှေးပေါက်တွေအထည့်မယ်ခြည်ဆွဲယူမယ်နောက်ရှေးပေါက်တွေနောက်ထပ်အထည့်မယ်ခြည်ဆွဲယူမယ်၃ကျူဖြစ်မှ၃ကျူလွတ်အဲတခါ
နောက်တိုင်ရှောနောက်ထက်တစ်ခါနှစ်ခါနော်ပြီးလို့ရှိရင်တိုင်တူတစ်ပေါက်တစ်ချက်စီနဲ့ရှစ်ခါထူသွားပါမယ်ပြီးရှင်နောက်ဆုံးချက်နဲ့အပေါ်မှာတိုင်ရှောလေးတစ်ခါထူပါမယ်နော်ပြီးရှင်ရှက်ကော်လေးနဲ့ပြလိုက်ပါမယ်အဲ့ဆိုရင်ဒီကြောင်ရုပ်ထူတာလေးကိုပိုင်းပြီးသွားပါပြီ။မိနစ်တစ်ချက်ထူပြီးတော့ချိဖြတ်ပါမယ်နော်။ဒီထဲကိုဆီလီကွန်လေးတွေထည့်ပါမယ်နော်။ဆီလီကွန်လေးတွေထည့်ပြီးဆိုရင်တော့ဒီချီလေးကိုဒီအလီနဲ့ချုပ်ပါမယ်နော်။အဲ့ဒီမှာနော်။ပါပြီ။ဒါလေးကိုမလှပဲအချမ်းထားမယ်။ဒါလေးကိုလှတဲ့ပဲအချမ်းထားမယ်နော်။အဲ့အဲ့ဆိုရင်ငရွက်ကလေးတွေထိုးပါမယ်။ရလေထိုးဆိုရင်ကွင်းရှင်လေးလုပ်ပါမယ်။ကွင်းရှင်လေးလုပ်ပြီးရှင်အဲကွင်းရှင်လေးထဲမှာတိုင်တူတစ်ခါနော်။နောက်ပြီးတော့တိုင်လက်တစ်ခါ။နောက်ပြီးတော့တိုင်ရှီတစ်ခါ။အဲဒီကွင်းထဲမှာပဲနော်အကုန်စုပြီးရောထိုးတာဖြစ်ပါလေ။တိုင်ရှိတစ်ခါပြီးလို့ရှိရင်တိုင်လက်နောက်တစ်ခါနောက်ပြီးရှိရင်တိုင်တူတစ်ခါဟမ်နောက်ပြီးလို့ရှိရင်ချက်ကောတစ်ခါပြီးလို့ရှိရင်ဒီစာလေးကိုဆွဲလိုက်ပါမယ်စာလေးကိုဆွဲပြီးတော့စစ်စစ်လေးဖြစ်သွားပြီဆိုရင်ဒီဘက်ပါမှာရှက်ကောနဲ့ပြေးလိုက်ပါမယ်နော်ဒီတစ်ချက်ထုတ်ပြီးရောချီချီချီလေးဖြတ်ပါမယ်ရဲဆိုရင်ဒီလိုနေရွက်ကလေးနှစ်ခုထုတ်ပါမယ်နော်အဲဒီမှာနေရွက်ကလေးနှစ်ခုရပါပြီနေရွက်လေးနှစ်ခုရပြီဆိုတော့လမ်းလေးထုတ်ပါမယ်နော်လေးထိုးဖို့အတွက်ကကြတော့ခွင်းရှင်လေးလုပ်မယ်။ခွန်မီးလေး၃ချက်ထိုးပါမယ်နော်။နည်းနည်းခြေတောင်းနဲ့ဟာဒီပတန်တိုင်းပါမယ်။ဒီမြင့်တော့ပြီးလို့ရှိရင်အမှခြေဦးရဒီပထမဆုံးထိုးခဲ့တဲ့ခွန်မီးမှာအထဲခြေဆွဲယူ၃ချိုးရှိရာအရှိ၂ချိုးပဲလုပ်မယ်နော်။တခါအဲ့ပေါက်ထဲမှာပဲခြေဆွဲယူအရှိရာနှစ်ကျိုးပဲလုပ်မယ်နှစ်ခါခြေဆွဲယူရှိရာနဲ့နှစ်ကျိုးပဲလုပ်မယ်သုံးခါနော်နောက်ပြီးတော့နောက်တစ်ခါနောက်တစ်ခါထပ်ထိုးမယ်ဒီကဒီလိုလေးဒီကဆွဲယူပါမယ်ဆွဲယူပြီးပြီဆိုရင်ကောင်းလုံးဆွဲထုတ်လိုက်ပါမယ်ဖုံးပြီးနှစ်ချက်ထိုးမယ်ဟောဒီအပေါက်ထင်းပါမယ်ရှက်ကောတစ်ခါထိုးပါမယ်ဒါဆိုရင်လက်လေးတစ်ခုရပါပြီဒီလိုပတ်တန်တိုင်းမယ်